Hello, mingla ba? Pin lidi ya lava ni. Alam ming lava. Alam ng lawa. Taro di Melbourne nga Victoria Harbour sore niya lima na tayo niya lawa. Taro tro di kubay buksay gani katara si de huwag ma chaya haji si de di ba ma Marvel Stadium si ba di ba Marvel Stadium uko ba di ba agasagwe mo. Alam ng laba. Nili, nili tuan eh. Alam ng laba. Tahu ba apa sekian si dia bukan si dia, apa kau di nak wap dia cuma temu ada jadah si dia. Hello, Minglaba. Ya ma, iya, nak nengah mian ini ni baca baca le, lo mikong garo. Terus kulo sama garo, terusan dah lo join kongsi, terus mau di lukuin kongsi mah terus garo. Si kongsi ya lukuin cuba mudik, tempia bi me, biasa susun ini me, dari garo terus lama. Garo di. Okay, bah, Jesus mian itu mana? Contohnya di tolong ini, apa sih mian alonga? Sila ini nyusah si buaro, alon amtan ye cile, mana strategi le si mama? Tapi contohnya public itu topiolo meyare, tu di, tiile shale le, tapi itu mai kesaya di, erari silo le, tu, teting pioni jare lu be yusabari. Maruku amodi ni di awamah cile PDF ni aye, bukan sesan ye. Di karo amodi ni le mahu bau. Amodi kah kan thare di PDF dia tayin bu atema sini le. PDF dia tayin bu ti cile li. Tayin bu atene masih le poku nane di amodi kah di tuan won jahre masih le. Tawon cile siye saya poku ni a jahre mas sesan ye. Ubang sahian puri, ane ni deh lu tuisi ada bu, no? Era liri juzah bulu ada ba. Biro mahamaisa sanyi garo, di jadi jadi ni ne, nyaji dah, si ma ba. Nato bu, kau mana ubang sahian puri, si ni deh tu bo si ba. Di
ဒီမဟာမိတ်ကောင်းဆောင်များအထူးသဖြင့်ဒီညီနောင်မဟာမိတ်အသုံးဘွဲကလည်းဒီသူတို့ကြီးပဲရက်တီလို့မရဘူးဆိုတာဟိုသူတို့ကြီးပဲဒီဒေါ်လာရေးကိုသွားလို့မရဘူးတနင်္ဂနွေလုံးသွားမှရမယ်ဆိုတာမျိုးကိုဒါဘုဂျိုထုံးမြတ်နိုင်ရဲ့အင်တာဗျူးတွေမှာလည်းအေယာဗျူးနဲ့အင်တာဗျူးတွေမှာလည်းသူတို့တိုင်းထုတ်ပြောထားတာပါလေအဲ့တော့ဒီတနင်္ဂနွေလုံးအတိုင်းအတာနဲ့ဒီဒေါ်လာရေးကိုဒီစေနွှဲမှတ်တာလေဒါဆေးအနာရှင်ကိုကျွန်တော်တို့ကဒီစေရေးအသာရပါဘူးเนาะအဲ့တော့ဆေးအနာရှင်ကသူကဒီဗဟုချုပ်ကံမှုကနေပြီးတော့သူအင်အားဖြည့်တည်မှုတွေလုပ်နေတာပေါ့အဲ့တော့ဟိုအတင်းအကျပ်အင်အားဖြည့်တည်မှုတွေနဲ့စေရေးဖော်ဆောင်မှုတွေကိုအတင်းအကျပ်သူကဖန်တီးနေတာပဲလीအဲ့ဒါကိုကျွန်တော်တို့ကတိုက်ဖြတ်ဖို့စူးစမ်းနေတဲ့သဘောရှိတာပေါ့ အတူတူပြည့်တယ်မြန်မာနိုင်ငံအလဲပိုင်းမှာသူတို့ဘက်ကဒီပို့ပြီးအင်အားတာတယ်ဆေးအနာရှင်ဘက်ကအင်အားတာတဲ့သဘောတရားရှိပါတယ်။ဒါလေးတွေကိုတွေ့ရတယ်။သူတို့စစ်တပ်ရွှေပြောင်းနိုင်တာဒီလက်နက်တွေသုံးဆွဲနိုင်တာလူငယ်ရသုံးဆွဲနိုင်တာကပို့ပြီးတော့အနေထားတွေရှိတာပေါ့လေ။အဲ့တော့သူတို့ကစစ်စင်ရေးကြီးတွေစင်စင်နေနိုင်တာပေါ့။အဲ့တော့ကျွန်တော်တို့က ဖွဲ့ချင်းအနေနဲ့စူပေါင်းဆောင်ရွက်မှုတွေရှိတယ်ဒါပေမဲ့ဟိုအင်အားကြီးတက်မတော်တစ်ခုအနေနဲ့ပေါ်ထွန်းလာဖို့ကတော့လိုသေးတဲ့သဘောတွေ့နေရတယ်အမှဟိုတိုင်းရင်းသားတက်တွေမဟုတ်ပဲပေါ့ PDF တက်မတော်ကြီးပေါ့နော်အင်းနဲ့အားနဲ့ပေါ်ပေါက်လာဖို့ကလိုသေးတယ်ပြီးတော့ Federal တက်မတော်ကြီးပေါ်ပေါက်လာဖို့လည်းလိုသေးတာကိုတွေ့နေရတယ်ပေါ့ အဲ့တော့ပြည်တွင်းကတော့အားလုံးသိတဲ့အတိုင်းပဲလေဒီကျွန်တော်တို့ရဲ့ဒီရံမုံငွေလမ်းကြောင်းကတော့ NGP တို့နော်ဒီဘန်တွေကတဆင့်သွားနေကြတာပါပဲဒါပေမဲ့ပြည်တွင်းကလူတွေရဲ့အနေထားကတော့ပြည်တွင်းမှာရှိတဲ့ဒီဟိုထိ ंछ ုတ်ထားတဲ့မြို့တွေရဲ့တဆင့်သွားတဲ့လမ်းကြောင်းကိုပဲသွားရမှာပါဒီလမ်းကြောင်းကိုပဲသွားမှာဒါပေမဲ့ဟိုသူ့ကို သူ့ကိုအမြင့်မဖြတ်နိုင်ဘူးဆိုရင်သူကအင်အားပြန်စုပြီးတော့အဲ့ဒီအင်အားကနေသူကတနင်္ဂနွေလုံးကိုထိုးစစ်ဆင်နိုင်တဲ့အနေအထားရှိတယ်လीအဲ့တော့သူတနင်္ဂနွေလုံးမှာရှိတဲ့ယထာလန်ကာလန်တင်မော်လန်လေးရင်လန်းတွေနဲ့သူတက်တည်ရွှေ့နိုင်တဲ့အင်အားရှိတယ်အဲ့တော့သူအဲ့ဒီအနေအထားကိုကျွန်တော်တို့ကဖြိုဖျက်ရမယ်သဘောပေါ့နော်အဲ့ဒီသဘောမျိုးတော့သိရပါလား တကယ်တမ်းထက်တဲ့ဝင်လုပ်နေတဲ့လူတွေကဟိုအားလုံးကအခက်အခဲရှိနေကြတဲ့ပုံပေါ့နော်။မပြေမစုံနေတဲ့ပေးထားချက်တွေအရပဲဒီလုံနေရတာပေါ့။အဲ့တော့ပြေပြေမှာရှိတဲ့တရင်တပ်ဖွဲ့တွေကလည်းသူတို့ရဲ့ခံစားချက်ကိုသူတို့ပြောတာပေါ့နော်။ဥမာအထူးသဖြင့်တိုင်းသားဒေသတွေမှာရောက်နေတဲ့တရင်တပ်ဖွဲ့တွေကသူတို့စိတ်ကြိုက်လှုပ်ချင်တိုင်းလှုပ်လို့မရဘူးလေ။ အဲ့တော့အန်ယူဂျီကလည်းသူ့ရဲ့ပီဒီအက်တွေကိုတိုင်းသားဒေသတွေမှာထည့်ထားပြီးမယ်လေအတိုင်းသားအိယာဝုံများနဲ့ကြီးနိုင်ဆောင်ရွက်မှုတွေလုပ်နေကြတဲ့ခါကျတော့ဒီအောက်ခြေမှာရှိတဲ့တရင်တပ်ဖွဲ့တွေကနားလည်မှုလွဲတာတွေလည်းရှိတာပေါ့ကောင်းလာကတော့ဒီတပ်ဖွဲ့တဲ့နေရာမှာရှင်းလင်းပြတ်သားမှုတွေပို့ပြီးတော့ရှိလာရင်တော့ပိုကောင်းတာပေါ့ အဲ့တော့အဓိကတော့အင်အားပါပဲကျွန်တော်တို့မှာအင်အားလိုတယ်လက်နက်လိုတယ်လက်နက်ကြီးတွေလိုတယ်ပေါ့နော်ဟိုလေဆိပ်တွေကိုသွားရောက်ပြီးတိုက်ခိုက်မှုဆိုတာမူရအားလုံးသဘောတူပြီးသားပါဒါပေမဲ့အဲ့လေဆိပ်တွေကိုသွားမယ့် operation အတွက်ဒီအဝေးပြေးလက်နက်ကြီးတွေပေါ့ drone တွေနေရာချထားမှုတွေကဒါထင်သလောက်မလွယ်ဘူးလေအဲ့ဒါကိုသူတို့စူးစမ်းနေကြတာပေါ့အဲ့တော့ဒီ ငွေကြေးစီစဲမှုပေါ့နော်ငွေကြေးစီစဲမှုတွေကလည်းပြောရမယ်ဆိုရင်ဒါဟိုအဖွဲ့တွေကများပြီးတော့ပွဲမစီတယ်လို့မျိုးဖြစ်နေတာပေါ့အဲ့တော့ရန်သူကိုအသက်ရှူခွင့်မပေးသင့်ဘူးပေါ့နော်ရန်သူကို ဖိထားဖို့လိုအပ်တယ်ရန်သူကိုထွက်ပေါက်မရှိအောင်ပိတ်ဆို့ထားဖို့လိုအပ်တယ်ပေါ့နော်ဝိုင်းရံထားဖို့လိုအပ်တယ်ဒါကတော့လူတိုင်းလက်ခံမိတာပါ
But now, so you know, so Joe Tila leadership scale, the Amyaji's Labio body. Leadership, the Amyomi Chimu, a poet, see, poet, see, say that the Amyabu Lurabono. Pong the board, hardy, Shibu Lurabono. Napo and Apati, so the Swede Matabu Luade. Now to call a Piatanaga, the Tolanye Magale, the Golum Hobu, who members the Buso in it, the Shula de Lan Lazo de Caesale, she did all. Oh, Cisera, Kakari, Shinidale, Mamma, not Ale, Mamma. Hello. No, Dane Dane to Popo Sola, who was it? Hello, Tuga, the Syria, Masido, Bongero, Kulotabaga, Labaji, really. Kulotamagaga, Bama, Domia, Ulu, General Sade, Pure Habida, really. Kulotamagasura, Namega, Messi, and Nangajiriga, Sopianinali. Who we imagine, Upala Sangesa, who were Chile? The Gaza Gesa. Many are on General Twine, the Melbourne, you Madi, Gaza Sipuri, Yapu, the Osea Suya, the Israel Suya, Gulene, Young Chadari, Yatambu, Sanabiani, John Lady. Ro, Araga, Pi, Mamuda. Tanoia, Pi, Akua, Gulawama. Ro, Kulamga, Jango, General Dishima, Temagora, Gonzo, Mamma, Bama, don't know me. Tuga, Sipue, Pidoin, like your Luna, like Audaro. Misho can any good, you come in like Jui Maro, who say like good with the love with Walobina. Janabam Lobina. ICC Zurale, Bazebio, which you, ICC Ga, Pudingo, Pamor and Togara, Panama Mia, Pudinga, Anashimia, Shinida, really. At all the Sipuega, the Nanganagan Tayi, the Mayene. MOD ga sao ni de lu di ga di si yi ma tin da lao yi chin ma po da ro le swa ma pya nai da ro a man ma be ki lu ni tha di ku twi ni ya ro no a ro di ga ro di a ku lu ဖြစ်နေတာလေစစ်ကောင်စီဘက်ကိုကျွန်တော်တို့ကတိုက်ခိုက်ထားနိုင်တယ်ပေါ့ပြောချင်တာကသူဦးတပ်ဖွဲ့တွေကအမေတခုတည်းကစီစဉ်လာပြန်ရင်လေတရင်ပေါက်ကြွားသွားရင်အကုန်လုံးရှုပ်ကုန်မှာအခုလိုကိုဒေတာနဲ့ကိုကိုကကိုကိုအုပ်ချုပ်ရေးရန်တရားနဲ့ကိုကိုရဲ့စီရန်တရားနဲ့သွားတော့ဒီရန်သူဘက်ကစစ်ကောင်စီဘက်ကတရင်ထောက်လိုက်ရတာခက်တာဒါလေကောင်းတဲ့အချက်တစ်ချက်တော့ပါပါလေ အဲ့တော့ဒီအဲ့တော့ပြောချင်တာကဒီပြောချင်တာကပါဇက်ပြောကတော့လွယ်ပါတယ်เนาะဒါလူတိုင်းပြောလို့အလုံးအမတန်လွယ်ပါတယ်။ ကဲမြေပြင်မှာထဲထဲဝင်ချိတ်ဆက်လှုပ်ဆောင်နေတာလေလုံနေကြတာပါပဲ။အဲမျိုးခန်းစားတဲ့လူတွေပြောတဲ့စကားတွေကကြတော့လေဒါသူတို့ရဲ့ခန်းစားချက်အရာပြောရင်လေဒါပြောလို့ရတာပါပဲ။အဲ့တော့ဟို PDF ကိုသူတို့ခလီဒီခလီတွေပုံဖော်ချင်တာနဲ့အမူဒီယာမူဝါဒရပုံဖော်ချင်တာနဲ့ကွဲလွဲနေတာတွေရှိနေတဲ့သဘောရှိတယ်။
哦，咪咪嘛，是嘞，克林诶，这个都要 PDF 的，的 ，Federal 大马罗吉，你呢，彭博金，咪咪嘞，的，安内，的 ，NUG， 的 ，MOD 嘛，是嘞，高尚的个，都要彭博金呢，下个都没有骗你啦，不，哎呦，表姐那个太傲，不连面那么没时间，我们差别难加，哎呦，我不了表妹 ，MOD 个，老爹是生意难的股啊。古地大山呀的呀，古都婆那古这些人留你家了，这个安内这个阿拉伯呗。哎呦的，的这些人这些给啥子呢？来么对吧？喏，就拿来就像钱的包裹嘛，好吧？喏，的这些人不留了，我们说就拿我们表达吧，喏，大的呀。咱们表姐那个的，莫的个乌桑的是生意下的都不是的，地大山下的呀，骨头包那股是生意留你家了。然后莫的个都炒板来的，得了得要我炒东炒板的那股比多了不咯？然后牛的莫的个都啊，的拉萨坦贝尼的都不会是的不咯？然后的。破西部亚的阿穆迪嘎，这个那边嘛，带你的带人的呢，宝马阿美贝尼的，路的呢，家的嘛，过来目的是的，谁呀他的是的不咯？谁呀是他的是的家的，不管对呀的不？哎罗，阿拉里古罗表面部路里面听的，哎罗。阿摩的个，都过来乌木上来咯，的大英大的，这些那些款，这些也个比口比罗贝都要多尼亚的都保持的，喏。那大英大，大英大的也的安徽个那边多比罗过啊的，拄着过多尼亚的都保持的，喏。阿罗的缅甸嘛，系列抗战的个的头脑的部分嘛，喏，的头脑的部分呢，阿摩的个，这些家伙不了表面，都个龙江爷爷，就那面表达不，龙江爷爷是九宝嘛，收入来的，都也这些不难的，我们先别拿那边呢，我带点水开呢。带你去看咯，李大刚那个的 PDF 代言那个那么看了，我先别背那部。哦，过去的李大刚的，那李大的哥哥摔头皮了，血染没有，所以，大爷们留的个嘞，都李大的哥哥大爷们说了，不老阿妈看见新来是哪里太神傻了哩，然后哎，你别在那，我骗你了。阿罗的，time 时间嘛，我嘛，过些 PDF 在演的过的，也有那面的样的，比阿爸衰透多啦，没有老没衰。的，他三亚的，其实也有的，米库比尼尼亚的，在演在拍的个 PDF 的个么多钱？就是那个 MOD 的乌桑木，奥古，都罗的 MOD 的乌桑木那啥的。伊阿五面呢，就是话带你，虽然那些我带你阿拉，我都话不比到隆重的露天啦。哎，你过来这片的啦，这个。阿罗，我说了句那个，加技术的单打的打马戏的 PDF 的演的演过，刚艺术的单打的打过，必须开呢。阿摩的个，包括呢，苏亚苏的每个每家都是的，演的演拢迅速比较没错的啵。没错的个家咯，的的苏亚们的演啊嘞，多少都提少他了个，喏，多少都哎的加技术的单打的打嘛。都啊都路途疏散嘞，都啊都夜卡下嘞，都啊都比都的安尼，这些都操办这样子安尼，人那的这些呢，都啊都夜跑的这里疏散没，都啊都天南北大嘞。
ဟိုတင်းနှန်းစင်ပွဲမှာတော့ MOD ကိုဖိတ်လိုက်လို့ MOD ရလူကြီးတွေကဟိုလာရောက်ပြီးတော့ဓာတ်ပုံရိုက်တယ်ပေါ့ဗျာเนาะမိကုံးကျွေတယ်ပေါ့ဗျာဟိုကျွေးမွေးဒီများကိုစားတော့ပြီးတော့လိုအပ်ဒီများကိုစီစဉ်ညွှန်ကြားပြီးပြန်လာသွားတာပေါ့ဗျာဟိုကျွန်တော်တို့ဒါဆက်အာနာရှင်တွေလုပ်တဲ့ပုံစံဒါပေမဲ့အစအဆုံးဒေတာကန်တွေကတော့သူလုပ်တာ MOD ကလုပ်ပေးတာဆိုလို့ဒီတယောက်ကို6000လာစားထုတ်ပေးတာလို့ကျွန်တော်ဘာမှမပါဘူးအဲ့ဒီမှာအီကကြီးဒေတာမှာရှိတဲ့ဒီ PDF တက်ရင်းတွေက MOD ကအတိအမှတ်ပြုပြီးတော့ဒီအဲ့ဒီကကြီးဒေတာမှာရှိတဲ့တခြားအဖွဲ့အများနဲ့စုပေါင်းပြီးတော့တိုက်ပွဲတွေပေါ်ဆောင်ကြတာပေါ့ MOD ရဲ့အမိတ်အောက်ကလည်းမဟုတ်ဘူး MOD ရဲ့ဗျူဟာရလည်းမဟုတ်ဘူးအဲ့လိုနေရနေပြီးမှ MOD ကမတို့ဒီတက်ဖွဲ့ကိုတရင်လို့ငါတို့ MOD ရဲ့အမိတ်ဟာလာကကြီးဒေတာကနေကားငယ်ဒေတာကိုပြောင်းရမယ်ဆိုပြီးအမိတ်ကြအဲ့ဒီချိန်မှာကကြီးဒေတာမှာရှိတဲ့ PDF တက်ရင်းတွေကလှမ်းမိတယ်ဘာကြောက်ရွှေ့ရမှာလဲဟိုတဝက်တဝက်ရွှေ့လို့မရဘူးလားဒါမျိုးတွေလှမ်းပြီးတော့အမေးတဲ့ခါမှာဘာမှဟိုပြန်လဲဖြေချားတာမရှိပဲ၃ရက်အတွင်းရွှေ့ရမယ်တစ်ပတ်အတွင်းရွှေ့ရမယ်ဒါအမိတ်ပဲဒါအစိုးရရဲ့အမိတ်အမိတ်ကိုမနာခံရင်အေးယူရင်ခံရမယ်ဒါမျိုးတွေပေါ့ဗျာနော်အဲ့ဒါမျိုးတွေလာတဲ့ခါမှာဟိုကိုယ့်အကူအစအဆုံးတိဆောက်ထားတဲ့တက်ရင်းတက်ဖွဲ့တွေကဘယ်လက်ခံမလဲတော့သူရွှေ့ခိုင်းမဲ့နေရာမှာဘလောက်ထိလုံးကြုံကလေးဘာတွေလုပ်မလဲဆိုတော့လေရှင်းပြပါလို့ပြောတယ်အစည်းအဝေးတွေခေါ်ပြီးတော့ဘာတွေလုပ်မလဲဆိုတော့လည်းမပြောနိုင်ဘူးမပြောလည်းမပြောပြဘူးလုံးကြုံကြီးကမပြောတာလည်းဖြစ်မှာပေါ့နော်အဲ့ဒီအချိန်မှာဒေကာကတက်ရင်တက်ဖွဲ့တွေကဟာငါတို့မရွှေ့နိုင်ဘူးငါတို့ဒီဒေသမှာနေအမရွှေ့နိုင်ဘူးလို့ MOD ကထွက် PDF ထွက်မင်းတို့ဘောကတခါလည်းပြီးသွားမယ်ဒါမျိုးတွေပေါ့အဲ့ဒါမျိုးစကားတွေချိန်ချောက်တယ်ပေါ့ပြည်သူကမင်းတို့က PDF အောက်ထဲမှာမရှိပြည်သူကမင်းတို့ကိုကူညီမှာမဟုတ်ဘူး။ဘာဖြစ်တယ်ညာဖြစ်တယ်နဲ့အမှရှုပ်ရှက်ခတ်ကုန်။အဲ့တော့အဲ့ဒီတရင်တက်ဖွဲ့တွေကလည်းအဲ့ဒီကကြီးဒေတာမှာရှိတယ်သူတို့ရဲ့မူရင်းသူတို့ ਨੇ မဲ့မာမိတ်ဖြစ်နေတယ်။ခဏလေးနော်။ခဏလေးကျွန်တော်ဒီဆိုရင်ဒီဖုန်းကရရတယ်ခဏလေးကနလေးကျွန်တော်ဒီဖုန်းကိုကိုင်ရလိမ့်မယ်ကျွန်တော်ပြန်ခေါ်မယ်ပြန် live ပြန်ပါမယ်နော်ကနလေး